မကြေဝဲပြန်နှွှမ်းမယ်ခွန်နဲ့ပရိတ်နော်ခွန်နဲ့ပရိတ်ကိုမကြေဝဲပြန်နှွှမ်းမယ်ဟုတ်လားကျွန်တော်တို့ဘယ်ကနေစမယ်ဆိုဒီမှာဒီကနေစမယ်နော်ချစ်ကဲ3ရကနန်းနှလုံးပေါင်းကြီးနေ1တဲ့1ရပါဝါဒီ6တယ်ဟဲ့မှာ16ပရိတ်တဲ့နော်ဒီမှာ16ပရိတ်အဲ့16ပရိတ်ကိုတဲ့ဒီ6ကဲဘယ်ရလဲနော်အပိပေါက်ပြမှာပေါ့လောမနေနဲ့ကြက်စားရမယ်နော်6ကဲတဲ့9ရဲ့ကနန်းနှလုံးပေါင်းကြီးနေ1ကြောင့်16ပါတော့16ပရိတ်10ရဲ့15ရဲ့65ရဲ့60အဲ့ကနန်း4ခွက်တည်းဗုဒ္ဓဖူးမကြော်ထွက်ရမယ်ဗုဒ္ဓဖူးမကြော်ဘူးဗုဒ္ဓဖူးမကြော်ထွက်ရမယ်ဟဲ့မှာဘာထွက်လဲကြည့်လိုက်ကျွန်တော်တို့3ည1လို့ထွက်တယ်3ည1လို့ထွက်တယ်ဒီမှာကတော့ဗုဒ္ဓဖူးနေပိတ်တယ်အတွက်ဒီကိုသွားမယ်9ရဲ့နှစ်ကကနန်းနှလုံးပေါင်းကြီးနေခွန်ကြောင့်ခွန်နဲ့ပရိတ်တည်းတဲ့ဗုဒ္ဓဖူးမကြော်ထွက်ရမယ်တဲ့ဘာနဲ့ထွက်ရမှာဒီ8ကဒီခွန်ရဲ့ကနန်းနှလုံးပေါင်းကြီးနေ9တဲ့9 3ညပါတော့ခွန်နဲ့ပရိတ်တဲ့နော်စတီကာလေးမမှန်းပါနဲ့နော်ခွန်နဲ့ပရိတ်တည်းတဲ့9 3ညပါတော့ခွန်နဲ့ပရိတ်ဒီဗုဒ္ဓဖူးမကြော်ထွက်မယ်52က9ကိုခွန်ပရိတ်ဖြစ်50ခွန်52 3ညခွန်3ည2အဲ့ကနန်း4ခွက်ဒီဗုဒ္ဓဖူးမကြော်ထွက်မယ်ဟဲ့မှာကျွန်တော်တို့ဘာထွက်ပါ3ညခွန်လို့ထွက်တယ်ဗုဒ္ဓဖူးမကြော်ဘူးနော်ဒါ YouTube မှာပြပြီးပါပြီမိဘပြည်သူတွေကြည့်အောင်ပြန်ကြောင်းပြတာဒီ3ညရဲ့ဒီ3ညကနန်းနှလုံးပေါင်းကြီးနေတဲ့3ညတဲ့3ညရဲ့ပေါ်ဝါဒီ9တဲ့3ည9ပရိတ်ဒီတဲ့ဗုဒ္ဓဖူးမကြော်ထွက်ရမယ်တဲ့နော်ဗုဒ္ဓဖူးမကြော်ထွက်ရမယ်တဲ့ဗုဒ္ဓဖူးမကြော်ထွက်ရမယ်အဲ့ထွက်ရမယ်ဗုဒ္ဓဖူးမကြော်ဒီတဲ့ဒီ4ရဲ့ဒီ1ကကနန်းနှလုံးပေါင်းကြီးနေတဲ့4ရဲ့1ကကနန်းနှလုံးပေါင်းကြီးဒီတဲ့ကျွန်တော်တို့ဘာဖြစ်မလဲ9ကြောင့်9 3ညပါတော့9 3ညပရိတ်9 9ရဲ့50 3ညနှလုံးကျွန်တော်တို့ဘာထွက်လဲဟဲ့မှာ3ည5လို့ထွက်တယ်နော်နော်ဒီ3ညရဲ့ဒီ6ကကနန်းနှလုံးပေါင်းကြီးဒီ6လေ6ရဲ့ပါဝါဒီ1တဲ့6 6ပရိတ်ဒီဗုဒ္ဓဖူးမကြော်ထွက်ရမယ်တဲ့ဘာမှထွက်ရမယ်သူ့အောက်ဘက်မှာထွက်ရမယ်ဒီ9ရဲ့ဒီ9ရဲ့ကနန်းနှလုံးပေါင်းကြီးဒီ3ညတဲ့3ည5ပါတော့16ပရိတ်3ည1က3ည6က6 5 6 5 1အဲ့ကနန်း4ခွက်ဒီဗုဒ္ဓဖူးမကြော်ထွက်မယ်ဟဲ့မှာကျွန်တော်တို့ဘာထွက်လဲဟဲ့မှာ60လို့ထွက်တယ်ဟဲ့ဒီမှာ60လို့ထွက်တယ်ဟဲ့မှာ51လို့ထွက်တယ်နော်ဟဲ့မှာ51လို့ထွက်တယ်နော်ကြိုက်တဲ့တက်မှထိုးပါနော်မကြိုက်တဲ့မနစ်တဲ့ရင်တော့မထိုးနဲ့နော်51နှစ်ကွက်ထွက်တယ်နော်YouTube မရှိလဲမတက်နိုင်ဘူးနော်ကျွန်တော်လူတွေကတော့ကျွန်တော် site နဲ့ပို့ပြီးမယ်နော်နောက်နေ့ကျရင်ကျွန်တော်ဒီလိုအချိန်မှလွတ်ရင်မှလည်းလွတ်မယ်နော်ကျွန်တော်နောက်နေ့ကျရင် YouTube မှာပဲလွတ်မယ်နော်ဒီခွင်ဒီ3ညရဲ့ကနန်းနှလုံးပေါင်းကြီးဒီတဲ့ခွန်နဲ့ခွန်ရဲ့ပါဝါဒီနှစ်ခွန်နဲ့ပရိတ်ဒီဗုဒ္ဓဖူးမကြော်ထွက်ရမယ်တဲ့ပြီးခဲ့တဲ့ဘက်ကအသေးတန်လိုက်တဲ့ခွန်နဲ့ပရိတ်အဲ့ဘာကနန်းနဲ့ထွက်မှာလဲဒီ3ညရဲ့ဒီနှစ်ကနန်းနှလုံးပေါင်းကြီးဒီတဲ့နှစ်ကြောင့်နှစ်ခွန်ပါတော့ခွန်နဲ့ပရိတ်ဟဲ့မှာ2 9ရဲ့20ရဲ့90ရဲ့ခွန်9ရဲ့ဒီ4ခွက်တည်းအာထိုးဗုဒ္ဓဖူးမကြော်ဒါမိဘပြည်သူတွေကိုကျွန်တော်ပြတာစုံသွားပြီအဲ့ဒါမှမဟုတ်ဘူးနော်ညီလေးနော်မောင်လေးခိုင်တဲ့ဟာပြဗုဒ္ဓဖူးမကြော်နော်ဗုဒ္ဓဖူးမကြော်နော်ခိုင်တဲ့ဟာပြလိုက်နော်ဒါဖုံးလိုက်မကြတော့နော်ဟိုက်မှာဖုံးတယ်ပဲရှိရမှတ်ထားမထွက်ရင်ဖုံးဆက်ပြီးပြောလို့ရတယ်မထွက်ရင်ဖုံးဆက်ပြီးပြောထွက်ရင်တရားမှမပေးပါဘူးမထွက်ရင်ဒါဆရာကြီးကုံသွားရပဲမှန်းတာနော်ဒီမှာဖုံးဆက်ပြီးကြိုက်တယ်လို့ပြော9လုံးခွေအဲ့9လုံးခွေအဲ့ပြပေးမယ်ဟိုက်9လုံးခွေ3ည5 6ခွန်8ဆိုတဲ့9လုံးခွေပြကလင်နာနဲ့ပြဒီပရိတ်တရိကဖြစ်ရင်တဲ့995639တဲ့3569ဆိုတဲ့အခွေဗုဒ္ဓဖူးမကြော်ဘူးတဲ့1ရက်2ရက်3ရက်တွေမှာဟိုက်မှာ69လို့ထွက်တယ်ပေါက်ရင်နားမဲ့ဆိုတဲ့တန်သိန်းတာနဲ့ရှိတယ်ဆိုရင်ဘာမှမထိုးတော့နဲ့အဲ့ဒါပဲလိုက်ထိုးလိုက်ပရိတ်တရိကလို့ဖြစ်ရင်တဲ့3 3 3 3 5နှစ်6နှစ်တဲ့
2356အခွေဟဲ့မှာ23လို့ထွက်တယ်ဟဲ့မှာ2လို့ထွက်တယ်နော်လီစိမ့်မပြဘူးနော်နော်သူများကနေပဇက်ကပြောလိုက်တယ်ငါးလုံးခွေဘယ်ရမယ်မသိဘူးစွတ်ပတ်တာကုံသွားတော့မှအဲ့တော့မှအမလေးဟိုဆရာတီတွားဒီဆရာကြီးတွားကဲပေါင်းဆရာကြီးလိုက်အဲ့မှာအမြင်ပြပြီခွန်ပရိတ်နှစ်ပရိတ်လေးပရိတ်နှစ်ခွန်လေးဆိုရပရိတ်တူရီကန်ဖြစ်နေနဲ့9ခွန်3ည3နဲ့3ည3 5ခွန်ဆိုတဲ့အခွေအဲ့မှာ83လို့ထွက်တယ်ဗုဒ္ဓဘူးမကြော်ဘူးတစ်ပရိတ်10ပရိတ်3ပရိတ်ပရိတ်တူရီကန်ဖြစ်နေနဲ့9 3ည1ခွန်1 9 3ည1ခွန်1မှာကျွန်တော်တို့ဟိုက်မှာ9လို့ထွက်တယ်နော်အပူပါနော်အခုဒီမှာဘရိတ်တူတီကန်ဖြစ်ပြီ3 5 3ည9ရဲ့ပါဝါဒီ3ညတယ်9ရဲ့နှက်ခက်ဒီ3တယ်အဲ့လိုဖြစ်ရင်ね6 3ည8ခွန်5 3ညအဲ့တော့ဒီအခွေ9လုံးအခွေဒီဒါဗုဒ္ဓဖူးမကျော်နော်အဲ့ဒါဘရိတ်လည်းဖြစ်မယ်ကီးလည်းဖြစ်မယ်အခွေလည်းဖြစ်မယ်ဒါပဲနော်ဒါပဲဒါကီးဘရိတ်အခွေ3ည5ခွန်အဲ့တော့နှစ်ဖက်ကနေလိုက်ပြမယ်နော်နေလိုက်မှာပထမဆုံးကျွန်တော်ပြမယ် site ကလေးကဒီမှာတစ်လုံးမှရွေးသွားမယ်နော်ပြီးရင်ဟိုဘက်မှာ site ပြမယ်ဒီနှလုံးပေါင်းကြီးနှစ်ကြောင့်ခွန်ကြောင့်ဟိုက်ဒီခွန်ဒီထိတ်စီနော်ဒီနှလုံးပေါင်းကြီး9ကြောင့်အဲ့ဒီ9ဒီထိတ်စီနော်ကြိုက်ရင်ထိုးအဲ့တော့ဒီမှာနော်ဒီလိုလေးသွားမယ်ဗျာနော်အယောင်မထင်ပါဆိုလို့4 6 4တဲ့ကနန်း3လုံးပေါင်းကြီးဒီ